အရင်တော့ကအရင်တော့ကဘာလို့ဒီဆွဲချိုးလေးရမတတ်အိမ်ဆွဲတာဒါပေမဲ့ကိုကလည်းခုနကမှအမြဲတမ်းခုနကလိုပါတော့ရှိနေအောင်ဆိုပြီးတော့ကိုကဒီဆွဲချိုးလေးဆွဲတာဟုတ်ပါတယ်အဲ့လိုက်တာအဲ့လိုက်တာဂျာဗီဘော့စစတွေ့တဲ့ကစတွေ့တဲ့ကလည်းရမှာမချွေတနည်းနဲ့ရှစ်လဝန်းကျင်လောက်ရှိပြီခင်ဗျာဒီလိုလေးဆွဲရတော့အမှန်တိုင်းပြောရင်တော့လေကိုကကွန်ဖီဒန့်ပိုရှိတာပေါ့ဗျာသိမလားဘာဖြစ်ပေါ့အဲကိုနာမှာအမြဲရှိတယ်ပေါ့အရင်တော့ကအရင်တော့ကဘာလို့ဒီဆွဲချိုးလေးရမတတ်အိမ်ဆွဲတာဒါပေမဲ့ကိုကလည်းခုနကမှအမြဲတမ်းခုနကလိုပါတော့ရှိနေအောင်ဆိုပြီးတော့ကိုကဒီဆွဲချိုးလေးဆွဲတာဟုတ်တယ်တက်ဆွဲရဆွဲချိုးတက်ထုံးတက်ဝင်းတက်တက်ဒီမနီယောက်လူဆွဲတာအဲ့ဒါကိုကလူစစ်နေဆွဲတာချင်းပြောတယ်အဲ့ဒါသူအဲ့လိုက်တာဒီလိုလားနော်အဲ့လိုက်တာတက်မဆွဲချိုးလေးဆွဲတာဘာလို့တားလဲဂျာဗီဘော့စတွေ့တယ်ရစတွေ့တယ်ရလည်းရမှာမချွေးတနည်းနဲ့ရှစ်လဝန်းကျင်လောက်ရှိပြီခင်ဗျာတနည်းနဲ့ရှစ်လရှိပြီဆွဲတာဟုတ်တယ်စိတ်ခံစားတက်နေပြီဒါပေမဲ့ဒီရနဲ့သူ့လည်းမှာအဲဆွဲထားတယ်ပြောပါတယ်ပြောတယ်တက်တက်လိုက်ပြီးတော့မနဲ့တက်စရာမလိုဘူးပေါ့ဒီလိုလေးဆွဲရတော့အမှန်တိုင်းပြောရင်တော့လေကိုကကွန်ဖီဒန့်ပိုရှိတာပေါ့ဗျာသိမလားဘာဖြစ်ပေါ့အဲကိုနာမှာအမြဲရှိတယ်ပေါ့အဲရိုက်ကူးတွေပဲတွားတဲ့အချိန်ကျရင်လည်းဒီဆွဲရိုးလေးကိုမှရှိတော့ဘာဖြစ်ပေါ့နော်ဟုတ်တယ်သူကတက်ကအနားမသိမရှိရများတယ်ကိုယ်အလုံးနဲ့ကိုယ်လျှောက်သွားနေရအိမ်မကတ်တဲ့လူတွေဆိုတော့လေအဖေရှူတင်နေဆိုတနေကုန်ဆိုမိုးလေးမလျှောက်နေတယ်ចောင်းသွားတက်နေရတယ်လို့ပဲမမေးရတယ်ចောင်းတက်တယ်လို့ပြင်နေပေါ့ចောင်းတယ်မှာဆင်တုံးတွေပိတ်ရရှိရေပေါ့နော်ရှူတင်ရမရှိဘူးပေါ့နော်နောက်တစ်ချိန်လုံးမရှိရတော့ကိုယ်တိရရဲ့ဆွဲချိုးဆွဲထားတာရဲ့ပြီးတော့ကိုယ်မျက်နှာပေါ်ပါတဲ့ခေါင်းလေးကိုဖတ်ထားတာရဲ့သူအဲ့လိုလိုနေတယောက်ခဲအရင်ဆိုလို့ရှိရင်ကျောင်းတုံးပြရတာလို့အေးဟုတ်တယ်တက်ကဒီနေ့ကြာမလို့တော့အဲတော့လိုအပ်မှအရူပါပါအဓိကတော့စိတ်ပြန်နေချင်ပေးရဒီယူဆိုင်ပေးရစိတ်ပြူပေးရထက်ကအဲအရူပါကျတော့သူများလူရာကိုပဲခံတယ်အဲသူကအရင်လိုပေးရအရူပါခံတယ်ပေါ့အဓိကကျွန်တော်ကစိတ်မချတာမျိုးကျွန်တော်မှမရှိဘူးခင်ဗျအဓိကဘာဖြစ်ဖြစ်ပေါ့နော်ကျွန်တော်နှစ်ယောက်ကတယောက်နဲ့တယောက်ယုံကြည်မှုလည်းရှိတယ်။နောက်ပြီးတော့တယောက်နားလည်မှုလည်းရှိရောလေ။ဒါတွေအရာအလုံးကကျွန်တော်တို့ကအေးမကြီးပါဘူးခင်ဗျာ။ဟုတ်ပါဘူး။ဘယ်လိုများစတဲ့ထက်တော့ပဲ။အေးစပေါ်ဘယ်စစုံရဲ့။ဘယ်စစုံရဲ့။ဒီနောက်မှုပါ။ဟာတိတ်တဲ့တောင်းလောက်ရရပြီပြောတယ်။ကွဲသမင်းမင်းလာသောကတနိုင်ငံလုံးဆောင်မှာဆိုတော့တိတ်တောင်းလောက်မှရမှာ။အဲ့ဒါတော့ဘာဆောင်မှာလို့တဲ့တော့ဘုရားမင်္ဂလာဆောင်ဖို့ထားပြီးတော့မှကျန်တဲ့ဘိုင်းရလည်းထပ်ပြီးတော့နောက်ထပ်အဲ့လိုစုမြုံမှာပေါ့နော်အဲအဲ့လောက်မှယူမယ်ပြောတယ်။ညာဖြစ်တယ်ဆိုတော့ထပ်တော့ထပ်အလိုမကြရတော့လေပွားတာပေါ့နော်ဒါထပ်အကျင့်ကလေးလည်းတည်ရထဏာကလေးတွေပွားရဥစားတည်ရကျွေးတယ်။ဘာဖြစ်တော့သူကသီးခံတယ်အမြဲတမ်းအတူမှပါတယ်အဲ့လိုပြောပါနဲ့တော့သူမခံနိုင်ဘူးသူတောင်းပန်တယ်အဲ့သူတနာပြီးတော့ဟိုတခါမြိတ်လေးကိုဝဲနေတနာပြီးတော့ကိုကတော့စိတ်ချော့ပေးလိုက်တာလေးရှိရဲ့အဲ့အဓိကပေါ့သူကဘာမှတော့ထွေလူတောင်းဆိုတာမျိုးတွေအဲ့လိုတင်းကျပ်တာမျိုးတွေမရှိဘူးလှုပ်ချင်တာလှုပ်ဟိုသူ့ချင်ပြီးတော့သူ့ချင်နေပြီးတော့တက်စိတ်ချမ်းသာတယ်လို့နေစိတ်ချမ်းသာတဲ့နေရာတော့စိတ်ချမ်းသာတဲ့သူတွေနဲ့ပေါ့စိတ်တလို့လို့ဒါပေမဲ့သူ့ချင်နေပြီးတော့ထားခဲ့ရပြီအဲ့နားလည်းမှုတစ်ခုနဲ့ပဲတစ်ခုဆိုရင်ထက်တယ်အဲ့လောက်ထိကိုယ်ပေါ်ချင်ပြီးယူဆိုင်ပြီးနားလည်းပေးရတူကြတော့ဟိုမရက်ဆက်ရက်တော်ဘူးနေတော့အဲ့လိုဖြစ်သွားတယ်ဘယ်လိုတော့ဘယ်လိုတော့ပုံကချစ်ဖြစ်တာလဲပေါ့မဟုတ်ဘူးအဲ့ဒီခံရကြတယ်ပေါ့နော်ဆံပြက်ကလေတကယ်တည်းကျွန်တော်တယောက်ကရန်ဖြစ်တဲ့အချိန်နဲ့တယ်ခင်ဗျနလားတစ်ခါလောက်မှရံဖြစ်တာတစ်ခါလေကြမှာဖြစ်လိုက်ရင်ဩဇာတိဖြစ်လိုက်ရင်လည်းလေဘာမှမဟုတ်တာသိရမလားဟိုကိတ်ပါလေတိတ်တမမလေးကြောင့်ပဲဖြစ်တာအခုနောက်ဘလို့အကြီးကြီးမဖြစ်ဘူးရံဖြစ်ရင်ဟိုဖြင်းဖြင်းနဲ့ကျွန်တော်အဆွန်းတကတက်ပြီးတော့အကြီးသွားတွေဖြစ်ရှိတာပဲရှိရလို့ဘာမှအဲရဲချော့ပြရပွားခန်းတာဟာပွားတာဆိုရင်ကျွန်တော်ကချစ်စရာကောင်းလို့ပြလိုက်သူမပွားနိုင်တော့เออเลยเปียเลยเปียเลยเปียเสียนี่กูด่าแม่บาป่ะเอาเด้อเปียมินทาผัดแกงนี่จนเอาหลุมไม่ใช่จนเราไอ้มินทาโจ่ายน่ะหลุมบ่เนาะเอาหลุมจ่าเราบ่ไม่ใช่หรอกไอ้มินทากูเนี่ยหว่าดีเว้ยเลยตุ๊ไอ้ดอกูไอ้มาเอเจ้าหมองเนี่ยไอ้โหลแลปซิ่งนี่ปาเลยบาญาตัวตัวเอเจ้าหมองเป็นแฟนดิกะกูก็แฟนดิเว้ยเลยเออตะเมดาไอ้กูจ่ายแกอืมအဲ့တော့မလို့ရဲ့ချစ်သူရကိုအရင်လူကောင်းတယ်ထက်ကကိုစိတ်နဲ့ကိုနေတတ်တဲ့မိမတွေမှာပါတယ်ငါ့ဘဝကိုဘယ်မှလာမဆိုးဘူးနဲ့အဲငါကြိုက်တယ်ငါလုပ်ငန်းငါဖြစ်ငါခံမယ်ဆိုမိမတွေမှာပါတဲ့ခါကျတော့အဲ့လိုချစ်သူမျိုးမှမရလို့ရှိရင်လည်းမြဲမှာမဟုတ်သေးတယ်အဲ့တော့အဆင်ပြေတယ်နုပြိုနေတယ်ပေါ့အာဒီကနားလည်းမဟုတ်နော်နားလည်းမဟုတ်တော့တရတရားနားလည်းမဟုတ်ပါဘူးနားလည်းမဟုတ်ပါဘူးနေဆင်ပြေနေတိုင်းလေးရအောင်ဘယ်တော့မှအဲတင်းနန်းတော့မှအခုတဝက်တစ်ပြည့်နဲ့ခဏရက်ထားပြီးတော့အခုဇလန်တွဲဆက်ရိုက်နေတာပေါ့နော်အိမ်တော်ဆိုတဲ့ series ကိုစပြီးတော့အခုရိုက်နေတာဆိုတော့ဒီ December အကုန်ထိ December လောက်ထိကိုထပ်တင်းနန်းရက်ထားပါတယ်ပြီးမှတင်းနန်းစက်တင်ဘာပေါ့နော်ကျွန်တော်ကပြုတ်ရနားလည်ပေးတယ်ဒါပေမဲ့ကျွန်တော်လိုက်သွားကြည်လိုက်သွားတာပဲသိရမလားကျွန်တော်မခေါ်ဥစားမရှိဘူးလေပြည့်တယ်မှာခါကြရင်လည်းသွားရင်လည်းသွားခါကြကို
အရန်လိုက်သွားနေတဲ့စိတ်ဖြစ်ကိုလိုက်သွားလိုက်တယ်ဒါပဲပေါ့နော်ရှုတယ်မှာပါရမီလိုက်ပြီရှုတယ်မှာပါရမီလိုက်ပြီဟုတ်တယ်ဒါပေမဲ့ဘုတ်လိုက်စားတာဘုတ်စားတယ်ပြပလာကိုကအကုန်လုံးလိုက်လုပ်ပါဘူးလိုက်လုပ်ပေးတာပေါ့နော်ဘုတ်လိုက်စားတယ်ဟုတ်တယ်ဆိုင်ထဲကမထွက်ရတာများပါတယ်ထက်လည်းမရှိတော့သူဆိုင်ထဲမှာပဲတနေကုန်ခြေချုပ်မိနေတာများတယ်ဟိုကိုလည်းမရှိသူလည်းမရှိသူအဆင်မပြေဘူးလေထက်ကတော့ loss ဖုန်းနဲ့ပတ်သက်ပြီးလာမေးဘာမှမသိတော့ဘူးတော်တော်လေးကိုလွတ်သွားပြီ series ပဲကိုပြန်ရောက်သွားတာကြာသူတောက်ရှောင်းဆိုင်မှာလုံးလုပ်ပေးနေရတဲ့ကိုလည်းဒီဘက်မှာရုပ်ရှင်ရရင်လူပညာလုံးမှာကိုယ်ဆက်ဖြုံးလို့ရနေတာပေါ့နော်ဒီဘက်ကစီးပွားရေးရှိလို့မရှိရင်သာပြောလို့ရမှာမဟုတ်ဟုတ်ပါဘူးမပန်းလူရဲ့မေတ္တာရေးစေတနာရဒီပန်းစီထဲမှာတော့တော်ပြည့်နေတဲ့အလေးကြီးပဲโอเคประถมอุโซ่แบบเป็นแฮปปี้เบิร์ธดีป่ะครับแฮปปี้เบิร์ธดีก็สาธิตอ่ะรอแท้ตังเงินชัดๆมิสยูนิเวิร์สประมาณ2014ชัดๆนี่ประมาณนี้สาธิตมิสยูนิเวิร์สป่วยมาไม่แม้อ่ะตูหล่าละได้จังมีเนี่ยตูไม่เสร็จไปเนี่ยไม่เสร็จไปมาบันทึกเนี่ยเคยได้ป่ะเนาะโปรดักต์นี่ต้องจี้ไอ้เฉยมายังอเซมีเลยคอลเลจเนี่ยนี่สาธิตแล้วแท้ซะตอกเนี่ยคอลเลจบริตี้โดนดีท็อกซ์อ่ะนี่สาธิตตีละได้ภาษาดิสาธิตต้องละได้ต้องละได้คําว่าในตัวทุกคนอัปเดตป่ะเนาะอีกอ่ะไลฟ์เครดิตมันคือโปรดักต์อันนั้นทุกไลฟ์แท้ซะต้องจี้ไอ้มาอกลงแท้ได้อเซมีเนี่ยด้วยอกลงแท้ได้ทุกไลฟ์แค่เนี่ยเราชิวไว้ป่ะเนาะเราชิวไว้เลยมาแท้ก็เลยตะแกงโปรดักต์นี่ต้องละละได้สุดแล้วมาบันทึกอ่ะตีในคาจาแล้วก็ไอ้มันแซงกันไล่ได้ป่ะ